မမေထမင်းပွဲလေးပြင်ဆင်လာမယ်တမီးနေခဲ့နော်ဟုတ်ကဲ့ နေကနဲ့လိုက်ခဲ့ဟာကဲရောက်ပြီငါဟင်းပွဲလေးတွားပြင်ဆင်အောင်ပါအော်ရေကတိုက်ไปแล้วဟာငါတို့အားလုံးဒီအိမ်မှာမနေရမယ့်ပုံစံပဲငါတမီးလေးကဖရှင်ပြန်ပွဲကိုတွားတယ်ငါကြပါလေငါကြတင်းနေမဟုတ်ပါဘူးငါကြရေးလောက်ရတယ်ငါယောက်ျားကြပါလေတရားသူလောက်ရတယ်ထားလိုက်ပါတော့အဲ့မပြောတော့ဘူးဟာငါလည်းဖေးတောက်ချင်နော်ဒီခွက်လေးစေးပြီးမှတောက်တော့မယ်ကျွီအမလေးဟာငါပါရတာโอเคစေးပြီးဆိုတော့ငါသမီးလေးကိုအပေါ်မှာအစာတွားကြွေးလာမယ်โอเคဒီနောက်မှဒီခွက်ထားမယ်ဒီโอเคဒီအလေးနဲ့ဖျန်းလိုက်မယ်ဖျန်းကငါကော်ဖီထည့်လာမယ်ကော်ဖီဒီနိုင်โอเคbien I just see it so something you look at it okay ရတယ်မလေးငါကော်ဖီတောက်ဖြစ်အပြည့်ခွေးလေးထည့်ရတယ်ဟာရပြီပြီးရင်ငါဘာလို့ချင်းကောင်းမလဲငါပြီးဟင်းနေပါလို့အောင်မယ်အမလေးငါမင်းနေတော့ထည့်လာမှာရွှေငါပြီးရင်မွေးလာအောင်မယ်မုန်းတကုန်းပြုတ်ကြကုန်ပြီနှမျိုးစရာကြီးငါအမိတ်ပုံးနဲ့တွားထဲမှာဖြစ်တော့မယ်ဟောဒီဟာရောဒါအောင်ကြထမင်းနေပါရဲ့ဟိုဟာဖြစ်တဲ့ဟာထားလိုက်မယ်လေဒီနေ့မှထားလိုက်တော်ပါပြီအဲ့ညမှာပဲပြန်ထားလိုက်ဒီနေ့မှထားလိုက်ငါအမျိုးစုံ behind the beach swish okay ငါကြိုင်လာအောင်မယ်အမလေးငါပြုတ်ကြတော့မှာပဲတော်တယ်လို့ငါပြုတ်ကြခင်နေအမလေးငါဖနာကြီးကမာနာငါမြင်နေဖြစ်နေတာโอเคအပြီးရင်တော်ရင်အပြီးရင်ဒါနဲ့မလေးရောပါโอเคသူညောက်သူပြန်ထားလာမယ် We had a beach swish We had a beach swish Okay ငါပြီးရင်ဒီက strawberry blue ယူမယ်ဒီကလေးတော်ပါပြီကဲငါဒီ strawberry လေးကိုပြန်ထားလာအောင်မယ်ဒီ strawberry ကမကောင်းဘူးဒီ strawberry လေးကငါကျူလောက်တာyummy okay ဒီကလေးထည့်လာအောင်မယ်Okay ပြန်ထားတော့ပြီးပြီငါပြင်ပကံယူရမယ်ပကံ Okay ကဲငါပြင်ဟိုအားလေးလောလာမယ်We had a beach swish We had a beach swish We had a beach swishငါတွားတော့မယ်ပတ်တက်တွားမယ်တမီးအမလေးမမီရလားဟာရတယ်
လိုက်နော် Okay တမီခုဝယ်စားလိုက်တော့မယ် Okay I want to eat စားလို့တော့ပြီးပြီမမီတမီဒီလေးပြန်ထားလိုက်မယ်ဒါလေးတောက်လာမယ်ကွက်တီပဲတမီအဲ့ဒါကြိုက်နေတယ်မမီကျေးဇူးပါရပါတယ်တမီပြီးရင်စားရေးပြီးတမီပါလေဟိုခုန shopping သင်းနေဆိုတာမားလို့နော်သူက shopping သင်းနေဆိုတာသူကအဲ့ shopping သင်းနေဆိုတာသူ့အကြောင်းနာမည်ကိုပြောတာပေါ့နော်ဟိုလိုတော့ကစီကိုသွားမှာမဟုတ်ဘူးနော်ခေငါပြင်စားရေးပြီးငါပြီး shopping သင်းနေကိုသွားရမယ် shopping သင်းနေလာကင်ငါတွားရမယ်ကဲရောက်ပြီဆိုတော့ငါပကံနေစေးလာမယ်ပကံနေစေးမယ်ကဲရေဖွင့်လာမယ်Okay. လာမယ်။ဘူးစီပေါင်းရလဲနားကြီးရပိတ်လာမယ်။ဒီဟာရပြီ။မင်းမဖွင့်နေတော့ပါဘူးငါဟိုသွားမှာတော့စား။ငါကဒီအိမ်မနေရဘူး။ပြီးရင်ငါတမီးလေးကိုကြောင်းလာကြရနေပါရင်လည်းတွားပေးရမယ်။ငါလည်းတက်ပြင်းချတာတော့တော့နော်။ငါတမီးပေါ်တော့ရောက်ပြီတမီးအမေနဲ့တူလက်ခဲ့ပါဘူးဘာလို့လဲမမီဘယ်မှမတားပါဘူးတမီးရဲ့အိုးโอเคမမီတမီးကိုဖုန်းဆက်မယ်နော်ဟုတ်ဒါဆိုရင်တမီးဟိုဖုန်းဆက်တဲ့ဟာလေးယူသွားတယ်ဖုန်းဆက်တဲ့ဟာမမီမြူတော့တမီးဖုန်းနဲ့ဆက်လိုက်မယ်အေးဖုန်းနဲ့ပဲဆက်လိုက်တော့ဒါဆိုရင်ဒါတမီးကိုဆိုင်သွားပုံမယ်ဟုတ်ကဲ့မမီတော့ရတမီးမမေကိုဆိုင်ရပြီဒီကဘုသူဆိုင်လေဒီကမပြောချင်ဘူးအဲ့ဒါမမေဆိုင်ပေါ့ဟာဘာလို့ကဲညီမတမီးညီမလေးလိုချင်တာပေါ့ညီမလေးလိုချင်ပပတော့ဟိုကဖြစ်ရလိုက်မှာပပဆိုရလိမ့်မယ်ပပဘာရှိတာမပြောတော့ပါဘူးပပကအဲ့ချိန်ဆိုရင်ပပကမဟုတ်ပါဘူးခုနစကားဆုံးတော့တာမပြောမိရပါမန်တကယ်ကိုတူဖေးရအလုံးလုံးနေရရဲ့ကြာကားတိုက်တော့ပါသူဘာမှတော့မဖြစ်ပါဘူးဆေးရုံမှာပဲတနေကုန်နေရတော့မှာပါကဲတမီးရွေးချင်တာရွေးရောနော်ဟုတ်ကဲ့မမီတမီးမညီမလေးတယောက်ရရကောင်းอ่ะညီမလေးတယောက်အမလေးဘိုင်းနာလိုက်တာမမီဘာဖြစ်တာတော့မမီညီမလေးရတော့မှာလားမမီညီမလေးရတော့မှာလားဟုတ်တယ်မမီဘိုက်ကိုတေချာကြည့်လာအောင်တမီးမျက်မှန်အဖုံနေပြည့်နေမျက်မှန်တောက်ပြီမရွှီမမီရလားမမီဘိုက်ကြည့်နေဒါတပည့်စေကန်တော့အောင်စေကန်တော့မယ်ပပမခေါ်တော့ပါနဲ့မမီဘိုင်းနာနေမြင်းရွှီကဲစေးထိုးပေးမယ်နော်စေးထိုးပေးနေစေးโอเคဒီစေးထိုးတဲ့ဟာနဲ့ပြီးရင်သူခဏကိုတန်းရအောင်မယ်သူဖျားနေတာ
တော်ငါမနာချက်နေမှာတော်နာချက် ဟင်း ဟာချစ်ပေါက်လိုက်တယ်ဘူးဘွာ